Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါရစေကျွန်တော်တို့အခုတိုင်းမှာအတူတူ reaction လုပ်မဲ့ဗီဒီယိုလေးကတော့ရဲဘော်ရှမ်းလေးရဲ့ဆရာလူမြတ်ကျော်ရဲ့ဗီဒီယိုလေးဖြစ်ပါတယ်เนาะအဲ့တော့သူတို့ဗီဒီယိုထဲကနေကောင်းတဲ့အချက်လေးပဲကျွန်တော်ဒီတစ်ခေါက်မှာတော့ကောင်းလုပ်ပြီးတော့ပေါင်းဆက်ပြီးတင်ပြထားပါတယ်เนาะဟုတ်ကဲ့သူတို့ဗီဒီယိုမကြည့်ခင်မှာအရှိမှာပါเนาะခစ်တစ်ကအခုလေးတက်လာတဲ့သတင်းလေးနှစ်ပုတ်သုံးပုတ်တစ်ချက်တော့ကြည့်လအောင်เนาะမန္တလေးတိုင်းမိုးကုတ်မြို့အနောက်ပိုင်းတိုက်ပွဲအတွင်းမှာစစ်ကောင်စီတပ်က KBZ နဲ့ CB ဘန်တွေကိုဖောက်ထွင်းပြီးဝေသားနဲ့ကြက်မြေရနာတွေကိုယူဆောင်သွားတယ်ကဲတော့ဒီကတက်နော်ဇွန်လ25နေ့ကနေဇွန်လ30နေ့ထိဖြစ်ပွားခဲ့တဲ့မိုးကုတ်မြို့အနောက်ပိုင်းတိုက်ပွဲအတွင်းကာလအတွင်းမှာစစ်ကောင်စီတပ်သား KBZ ဘန်နဲ့ CB ဘန်တွေကိုဖောက်ထွင်းပြီးဝေသားနဲ့ကြက်မြေရနာစုစုပေါင်းတန်ဖိုးငွေသိန်းပေါင်း 2,000 ဝန်းကျင်ကိုယူဆောင်သွားခဲ့တာလည်းဖြစ်ပါတယ်သိန်းပေါင်း 2,000 ကျော်နော်ဒီကနေ့ဇွန်လ28နေ့က TNL မိုးကုတ်ပြူဟာ PDF 153နဲ့ပကဖမိုးကုတ်တို့ပူးပေါင်းပြီးစစ်ကောင်စီတက်ဆွဲထားတဲ့ဒေါ်နန်းကြည်တောင်စကန်၊ရွှေလက်ပြာစကန်၊ရွှေမြမိုးစခန်းကိုတိုက်ခိုက်ရမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာမြို့တွင်းကြက်ပြင်းရဲစခန်းနဲ့ဗန်တွေမှာခိုးအောင်ပုံးရှောင်နေကြတာလည်းဖြစ်ပါတယ်။အဲလိုခိုးအောင်ပုံးရှောင်နေတဲ့စစ်ကောင်စီတပ်တွေကိုလိုက်လံရှင်းလင်းရမှာဗန်တွင်းခိုးအောင်နေတဲ့စစ်ကောင်စီတပ်တွေကိုတွစ်ရှိရှင်းလင်းခဲ့တယ်လို့ TNL ကပြောပါတယ်။ကဲနော်။ဒါပြင်စစ်ကောင်စီတပ်ကKBZ ဘန်နဲ့ CB ဘန်မှာရှိတဲ့ငွေသားနဲ့ကြောက်မြက်ရနာတွေကိုဖောက်ထွင်းယူဆောင်သွားတဲ့အထောက်ထားတွေကိုတွေ့ရှိရပြီးစစ်ကောင်စီရဲ့အလောင်းတဝူးချင်းစီရဲ့ကြော့ဝဲအိတ်တွေမှာလည်းငွေသား350နဲ့ကြောက်မြက်ရနာတွေကိုတွေ့ရှိရတယ်လို့ TNL ကပြောပါတယ်။မိုးကုတ်မြို့မှာတပ်မ69လက်ပခလက်အောက်ခံခလာရ88ခလာရ98ခလာရ148နဲ့စစ်ကောင်စီမိုးကုတ်ပြူဟာတို့တက်ဆွဲအခြေချခဲ့ကြပြီးတိုက်ပွဲကာလအတွင်းအဲ့ဒီတပ်တွေက KBZ ဘန်နဲ့ CB ဘန်မှာရှိတဲ့ငွေသားနဲ့ကြက်မြက်ရနာတန်မိုးငွေကြက်သိန်းပေါင်း 2,000 ဝန်းကျင်ကိုဖောက်ထွင်းယူဆောင်သွားခဲ့တာလည်းဖြစ်ပါရဲ့ရှင်။ဆက်လက်ပြီးတော့ရှမ်းပြည်နယ်မြောက်ပိုင်းလာရှိုမြို့ကခလရ68နဲ့ခမရ900တရင်တို့ကိုမြောက်ပိုင်းမဟာမဲတပ်တွေကစုပေါင်းတိုက်ခိုက်နေပြီးစစ်မှန်တာ5ခုကိုတပြိုင်တည်းတခဲတိုက်နေရလို့မြောက်ပိုင်းမဟာမဲစစ်ရေးတရင်မြစ်ကရန်ကုန်ခေတ္တတရင်နာကိုပြပြပါရယ်။ကျွဲလာ၃ရက်နေ့ကနေစတင်ပြီးလာရှိုမြို့ပပတ်လယ်မှာမြောက်ပိုင်းမဟာမိတ်တပ်တွေကတစ်တုံညာနှစ်ခုစစ်စစ်ရေးဒုတိယလိုင်းထိုးစစ်တွေကိုဆင်နွှဲနေတာဖြစ်ပြီးစစ်ကောင်စီကအပြင်းထန်ခုခံနေတာလည်းဖြစ်ပါတယ်စစ်ကောင်စီတပ်ရဲ့ကာကင်းစကန်တွေကိုတောက်လျှောက်သိမ်းပိုက်မှုတွေရှိနေပြီးစစ်တုံးပန်းတွေစစ်သားမသားအလောင်းတွေနဲ့လက်လက်ခရမ်းတွေကိုလည်းသိမ်းဆဲရရှိနေတယ်လို့လည်းသိရပါတယ်ကဲနော်နေတာမဟုတ်ဘူးအကြမ်းဖက်စစ်ကောင်စီတပ်ကလာရှိုမြို့ကိုလေကြောင်းကနေတဆင့်စစ်အင်အားဖြစ်တွင်းမှုတွေကိုနေ့စဉ်လှုပ်ဆောင်နေပြီးအခုနောက်ဆုံးစစ်မှုတန်းတင်တဲ့အပတ်စဉ်တက်စဲတသားသစ်ထောင်ချီကလာရှိုမြို့ပေါ်ကိုခေါ်ယူစစ်ရင်အားဖြစ်တင်ထားတယ်လို့စစ်ကောင်စီတသားသစ်တွေနော်တော့ပါဘူးနော်စစ်ရေးတရင်တွေစီကနေသိရှိရပါတယ်တစ်ဖက်မှာလည်းလာရှိုမြို့ထဲမှာတိုက်ပွဲတွေဖြစ်နေရကြပြည်သူတွေကမနေ့ကနေစတင်ပြီးစစ်ဘေးရှောင်မှုကားတွေနဲ့ထွက်ခွာနေကြပြီလို့လည်းသိရပါတယ်ဇူလိုင်လ3ရက်နေ့နဲ့ဇူလိုင်လ4ရက်နေ့လို့မှာလာရှိုမြို့ထဲကိုလက်နက်ကြီးတွေကျရောက်ကပြည်သူ15ထက်မနည်းဟာသေဆုံးသွားပြီးရဲ့နောက်လာရှိုမြို့ကပြည်သူတွေဟာထွက်ပြေးတင်းချောင်နေကြတာဖြစ်တယ်လို့လည်းသိရပါတယ်ရှင်။ကဲလာရှိုမှာတော့ကြမ်းနေပြီနော်။ရှမ်းပြည်နယ်တရင်တပုတ်ကိုတက်ဆက်ပေးချင်ပါတယ်။ကဲဒါနောက်ဆုံးသတင်းပါနော်။ရှမ်းပြည်နယ်နောင်ချိုမြို့နယ်နဲ့မိုးမဲ့မြို့နယ်တို့မှာတက်တုံညာနှစ်ခွန်စစ်စစ်ရေးဒုတိယလိုင်း17ရက်မြောက်နေ့မှာလည်းတိုက်ပွဲတွေဆက်လက်ကျင်းထန်နေတယ်လို့ TNL ကပြောပြပါတယ်။မိုးကုတ်မြို့နယ်လက်ခုတ်ပင်ကျွာလေကြီးရွာနဲ့လက်ခုတ်သာရွာအနီးတစ်ဝိုက်မှာတောင်းတတ်မော် TNL PLA PD ရဲ့ပူးပေါင်းတပ်ဖွဲ့နဲ့အကြမ်းဖက်စစ်ကောင်စီတပ်စကကခ21ခလရ348ခလရ223ခလရ286တို့တိုက်ပွဲပြင်းထန်စွာဖြစ်ပွားနေရလို့လည်းသိရပါတယ်။အလားတူနောင်ချိုမြို့မှာလည်းတောင်းတက်မတော် DNL DPLA MDY PDF ပူပေါင်းတပ်ဖွဲ့နဲ့အကြမ်းဖက်စစ်ကောင်စီတပ်တို့ဒုံးတက် 666 တက်စကန်မှာမနေ့ကညနေ 4:50 မိနစ်လောက်မှာတိုက်ပွဲဖြစ်ပွားခဲ့လို့လည်းသိရှိရပါတယ်။ဂျပန်စစ်တပ်ကတိုက်ပွဲဖြစ်ပွားနေတဲ့ဒုံးတက် 666 စကန်ကိုညနေ 6:42 မိနစ်လောက်မှာလေကြောင်းကနေတိုက်ခိုက်မှု2ကြိမ်ပြုလုပ်ခဲ့လို့လည်းသိရပါတယ်ရှင်။ကဲဒါတော့ခစ်တက်ကအခုလေးတက်လိုက်တဲ့သတင်းလေးဖြစ်ပါနော်။ဟုတ်ပြီကျွန်တော်ဆက်လက်ပြီးတော့ဒီဆရာလေးမြတ်ကျော်ကဒီစမိုင်းတို့ရဲ့အကြောင်းကိုပြောထားတဲ့ဗီဒီယိုလေးချက်ကြည့်ရအောင်နော်။နောက်တစ်ယောက်ကစမိုင်းစမိုင်းကဘုံမပြောခင်လေးဗီဒီယိုအကြောင်းလေးနောက်ဆုံးတစ်ချက်ကျွန်တော်ပြောပါ။အဲပြောပါမြို့ကြီးလေးဗီဒီယို YY နောက်တစ်ယောက်ကတူလည်းမသိဘူးလေးယောက်တော်ဆန်းစုကြည်ပုံနဲ့ဓာတ်ပုံတွဲရိုက်ပြီးအဲ့ဒီအခါကျအမေစုအမေစုတာယာတာယာဘက်ပြင်းကတဲ့စိတ်ခွဲစီလို့ကောက်နေလို့ကျွန်တော်ဒီနေရာတက်တယ်ဆွဆွဲပါအဲ့သူတို့အမေစုဆိုပြီးဓာတ်ပုံတွဲရိုက်ခဲ့တဲ့
ဘာအပြစ်မှမရှိတဲ့အမေအိုးကိုလက်ရှိဖက်စစ်တပ်ကထောင်သွင်းအချင်းချထားတာပေါ့အဲ့ဒီလောက်တော့ဉာဏ်ရည်မမီပဲဓမ္မနဲ့အာရမမသိအမှားအမှန်မသိတရားချင်းမတရားချင်းမသိမင်းတို့ဓာတ်ပုံတွဲရိုက်ပြီးတော့မင်းတို့အခွင့်အရေးတွေမင်းတို့ဘယ်လိုခေါ်မလဲတားတဲ့အချိန်မှာပြေးကတ်ခဲ့တဲ့တော်ဆန်းစုကြည်မရှက်ဘူးလားတော်ဆန်းစုကြည်ကိုမျက်နာလေးတော့ပြေးမမြင်ဘူးလားဖက်စစ်တက်ကလုပ်နေနေပြီးတော့ကြောက်မြဲဝင်းနေက VIP ဆိုတဲ့စားတောက်ဆိုင်ဆိုတာအရာကြီးအရာခံအဲ့ဒီဖက်စစ်တက်နဲ့ပတ်သက်တဲ့ကောင်တွေလာခိုင်းနိုင်တယ်ပျော်ပါးနိုင်တယ်တာမန်ပြည်သူလူထုနဲ့တကယ်တော်လန်လူထုကဒီနေရာတွေကိုသွားဖို့ထမင်းအောင်မနှဲရှာစားနေရတယ်။စံအောင်မပုံတင်တဲ့တကောင်စင်းပြဝယ်နေရတဲ့အချိန်กว่า ဟုတ်တယ်။အဲ့တော့ပျော်ဝဲရွှင်ပေါ်တွေလာနိုင်တယ်ဆိုတော့အဲ့ဒီဖက်စစ်တက်တိုင်းပြည်ကိုဂုံသွေးဆုပ်တဲ့ဖက်စစ်တက်နဲ့ပတ်သက်တဲ့ကောင်ဖက်စစ်တက်ကကောင်မဟုတ်ရင်လာမကြည့်နိုင်ဘူး။ No နောက်တစ်ယောက်စမိုင်းဒီတိုင်းမှာတော်စမိုင်းခင်ဗျာတော်ဆန်းစုကြည်တာတော့ခင်ဗျားတို့ကလက်ချင်းချက်ပြီးအမေစုအမလီဩခဲ့ကြတာခေါ်ခဲ့ကြတာအမေစုအဲ့ဒီအမေစုကိုထောင်နေဖမ်းထည့်တာခင်ဗျားပြောနေရပဲမလားအဲ့မှာ roller sky bundle sky ကြီးနဲ့အမအမျိုးစုံလုတ်ပြပြီးတော့နည်းနည်းလေးတော့ဒေါ်ဆန်းစုကြည်မျက်နှာကိုပြေးမမြင်ဘူးလားလို့ကျွန်တော်မေးလိုက်ပါမေးလိုက်ချင်ပြီးတော့ဒီလိုအချက်တည်တဲ့ဟုတ်တော့နော်တို့နိုင်ငံခြားမှနေတာပဲနည်းနည်းပါပါတော့ support တွေလုပ်လို့ရတယ်နော်ဒါတော့မှဒီ online နဲ့ပတ်သက်ရင်စကားတစ်လုံးမထွက်မလာဘူးနော်အတွင်းကျွန်တော်တို့တို့ကိုမြောင်းတဲ့ကန်ချဖို့ထိုက်တန်ပါအဲ့တော့လေးမျိုးကို white cock လုပ်မယ်တဘောတူတလားလို့ထပ်မေးပါကိုပြကြော်ရင်ဝိုင်းကောက်ကိုလို့လုံးပါလေဝိုင်းကောက်ဆိုတာပါလေတပိတ်မောက်တာမကြည့်တာဆောက်ဖက်မလုပ်တာရှင်းလားလေးမျိုးပါတဲ့ပွဲမကြည့်ဘူးလေးမျိုးကြော်ရတဲ့ပစ္စည်းမတုံးဘူးလေးမျိုးတို့ဗဇက်ကထွက်ပြီးပလုံချင်းပြီးထွေးထုတ်အဲ့လိုရံကပြက်မှာဒီဖက်စစ်တက်ကိုကျွန်တော်တို့နိုင်ခဲ့ဗျတန်ရုံးစဉ်လက်ချံလေးလေးနဲ့သူကတော့မလုံလောက်ပါဘူးလုံလောက်ပါလေကျွန်တော်တို့အမှုပညာရှင်ဆိုတဲ့ကောင်ကြီးပြည်သူပရိသတ်ကျွေးတဲ့ဓမေစားပြီးတော့အခုပြည်သူဆိုတဲ့ပရိသတ်ဟာခွေးကရက်ရောက်လို့ဒီပါဖြစ်နေတာစောက်ဖက်မလုပ်ဘူးခင်ဗျားတို့အဲ့ဒါစဉ်းစားကြတော့စောင့်ရက်ဆရာရှိတာစောင့်ရက်ကြအောင်အနေကဆိုရှယ်မီဒီယာတက်မှာလေးမြူတက်ပုတ်ကြက်ချေခတ်ပြီးတင်ကြလေးမြူတချင်းနေဖြတ်ပြစ်ကြလေးမြူကြော်ညာတဲ့ပစ္စည်းမှန်သမျှလုံးဝမတော့ဘူးလေးမျိုးနဲ့ပတ်သက်ဆက်ဆက်တဲ့မျိုးကြီး YYIC လောမမကြည့်ဘူးဒါမျိုးပြင်းပြင်းထန်ထန်ပြက်ပြက်တာတာရှံငါပြက်မှဒီတိုင်းပြည်အနာကလှလိမ့်မယ်ငါလူအမတ်သေးကြီးမရှိတဲ့လူမျိုးလို့ကောက်ရုံးမီးလို့ကောက်နေပါကွာလို့အပြောမခံတဲ့သဲကြီးအမတ်တရားနဲ့ငါတို့ပြည်သူလူထုကိုနှိပ်စက်ရက်စက်တတ်ဖြတ်နေတဲ့ကောင်တွေပါလားဒီကောင်တွေကိုထောက်ခံကူညီနေပါလားဒီကောင်လေးနဲ့ပူးပေါင်းဆောင်ရွက်နေပါလားဒီလိုကောင်မျိုးတွေကိုငါတို့ဖျားကုန်းသူတော်မဖြစ်ဘူးဒီလိုပြပြတသားအခုချိန်ကစလေးလေးနက်နက်ဆောင်ရွက်ကြပါလို့ကျွန်တော်အထူးတိုက်တွန်းပါတယ်ဗျကဲဒီတစ်ဖြတ်ပြီးတော့ကျွန်တော်မနေ့ကပြောခဲ့သလိုပဲလာရှုမှနေပြီးစစ်မျက်နှာငါးခုမဟုတ်မိုးမိတ်မရယာစင်ကူလက်ပံလာရွှေပင်လေကြီးရင်းနှန်းတာတိုက်ခဲ့တိမ့်မဲ့မှုတွေတရဆက်လုံနေတယ်လို့တင်းနေလေတက်တော့ဟာဂုတ်ထိတ်တရားကိုရောက်လာဂုတ်ထိတ်တရားမနေ့ကတိမ့်လိုက်ပြီနော်စကိုင်းတိုင်းကတော့ရံဖြစ်ကောင်းလို့ဘာသာမှမကြားဘာလို့တင်လဲဘာလို့ကြောင်လဲဆိုတဲ့အချက်ကိုကျွန်တော်တချက်တည်းထောက်ပြပါတိုင်မလားမတိုင်ဘူးလားဖက်စစ်တက်ကိုခြေမုံးပါလားမခြေမုံးဘူးလားမခြေမုံးတဲ့လူဤလေးဆွဲတဲ့လူဟိုလိုလိုဒီလိုလိုဝေဒတိဝါဒလိုလိုပြည်သူကထောက်ပံ့မှုကြီးရပ်လိုက်ပါရှင်းနေရှင်းနေ
ကျွန်တော်တို့တချို့ကိစ္စတွေကျွန်တော်ဒီကိစ္စတွေကျွန်တော်သက်ဆိုင်ရာနိုင်ငံရေးပိုင်ရာပုဂ္ဂိုလ်တွေနဲ့ကျွန်တော်စကားပြောဖြစ်တဲ့အချက်မှာတစ်ခုကျွန်တော်ပြောဖြစ်ပါဒီဒေါ်လာရင်းမှာတချို့လူတွေနဲ့ပြက်ပြက်တတလမ်းခွဲပြီးလမ်းခွဲရတော့တယ်လမ်းခွဲပြီးကိုလမ်းကိုဖောက်ပြီးဒေါ်လာရင်းလမ်းတက်ကြီးဖောက်မှရတော့တယ်တချို့လူတွေကျွန်တော်တို့နဲ့အဆင်မပြေတော့ဘူးအကျွန်တော်တို့ကအဆင်မပြေတာမဟုတ်သူတို့ကကျွန်တော်တို့ကိုကျွန်တော်မနေ့ကကျွန်တော်ရဲ့personal page လေးမှာ sorry personal facebook ဆံမျက်နှာမှာကျွန်တော်ပြောသလိုပေါ့အဲ့အမျိုးသားညီညွတ်ရေးအစိုးရကိုထောက်ခံပါတဲ့ဆိုရဲလူတွေအုပ်စုဖွဲ့ပြီးသူတို့ကိုအဲ့အမျိုးသားညီညွတ်ရေးအစိုးရတယောက်ယောက်ကိုများဝေဖန်မိလိုက်ရင်အုံနဲ့ကျင်းနဲ့ခမရဝိုင်းတိုက်ခိုက်တာဗျာမခတ်နိုင်ဘူးလားဝေဖန်ရမယ်လေဘာလဲကျွန်တော်တို့ကရှစ်ခိုးဦးနေလက်မျိုးတော်ကောင်းကြီးတင်မဖျားလောက်ရပါလားဗျကျွန်တော်တို့လိုချင်တဲ့စနစ်ကအတားလာအဲ့တော့လူမြတ်ကျော်ခုလူမြတ်ကျော်အောင်မြင်ချက်ကကျွန်တော်မနေ့ကစာလေးရေးမိတာကျွန်တော်ပြောပြလူမြတ်ကျော်ကိုလူမြတ်ကျော်ကိုကြိတ်တွေ့နေတာလေလူမြတ်ကျော်ကို6ရိုက်ခိုးရိုက်ရဲ့အဖွဲတတ်တတ်ရှိတယ်ဗျဖက်စစ်လက်ကိုမတိုက်ဘူးလူမြတ်ကျော်ကိုတိုက်မယ်ဆိုရင်ဘူဝါရချတဲ့အဖွဲကတတ်တတ်အဲ့ဒီလားဆိုတော့လူမြတ်ကျော်ပုံလေးတွေဟိုးပုံဝေးတတိပေါ့လေအဲ့ကစေ့ပြီးတော့လေ့လေ့လို့လိုက်မှန်းမယ်အဖွဲကတတ်တန်ဗျလူမြတ်ကျော်ဆိုတဲ့ကောင်လက်ပြခုံယုံထမရင်ကုန်တက်ရဲ့အစစ်စစ်ခံရဲပါတယ်ပြက်တယ်နော်ကြိုက်တဲ့နေရာကကြိုက်တယ်လို့စမ်းနိုင်ပါတယ်ဟုတ်ဒါတပြက်အဲ့တော့ကျွန်တော်တို့ရန်ကပြတ်ကြရပါကျွန်တော်တို့ရန်သူစစ်စစ်နဲ့မိတ်ဆွေစစ်စစ်ပဲလိုချင်ပါမိတ်ဆွေအောင်ဆောင်တဲ့ရန်သူတွေနောက်ကျောဓာတ်နဲ့ထိုးတဲ့အချက်တွေများလာရင်ကျွန်တော်တို့အဲ့မိတ်ဆွေအောင်ဆောင်တဲ့လူတွေနဲ့လမ်းခွဲကြရပါတယ်တော်လန်ရေးကိုကိုလမ်းကိုဖောက်လမ်းသိလျှောက်ပြီးအောင်မီနဲ့တော်လန်ရေးခိုင်မာတဲ့တော်လန်ရေးအတွေးခေါ်တဲ့တော်လန်ရေးဖက်စစ်တပ်ကိုခြေမုံးမဲ့ခိုင်ခိုင်မာမာတော်လန်ရေးတပ်ပေါင်းစုနိုင်ငံရေးတပ်ပေါင်းစုစီတပ်ပေါင်းစုကြီးတရက်လိုအပ်နေပြီလို့ကျွန်တော်တုံ့တက်ခြင်းတစ်ချက်ကလေးမှနောက်ပြန်မတွန့်ကြကဲဒါတော့ဆရာလေးမကျော်ပြောဖြစ်ပါနော်နောက်ထပ်ကျွန်တော်ရေဘော်ရှမ်းလေးပြောထားတဲ့ပြီးတော့တစ်ချက်ကြည့်လာနော်တို့ကျွန်တော်တို့ရှေ့ဆက်ရမယ်ပန်းနိုင်ကကျွန်တော်တို့မြင်နေရပြီဒါကြောင့်ကျွန်တော်တို့အောင်မြင်တဲ့အကြောင်းအရာတွေကိုဆက်ပြီးတော့ကြည့်ရမယ်ဗျအကြမ်းမဖက်စစ်တဲ့ဒီကနေ့နောက်ထပ်ချက်ပွဲစရာကိစ္စရချင်တွေ့လိုက်ရတတ်တည်နေတကွာနော်တတ်တည်နေတကွာဟုတ်အဲ့ဒီတတ်တည်ကိုလည်းပဲကျွန်တော်ရဲ့ Telegram မှာဝင်အောင်ကြည့်ရှုပေးပါကျွန်တော်တို့ရှမ်းမြောက်တိုက်ပွဲတွေ့မှာအကြမ်းမဖက်စစ်တဲ့စစ်ခွေးတွေအကုန်လုံးကို TNN လေးနဲ့ကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေအကုန်လုံးတိုက်ခိုက်သိမ်းပိုက်ချိန်မှုန်းနေတဲ့အချိန်မှာအကြမ်းမဖက်စစ်ခွေးတွေကကျွန်တော်တို့မြို့တွင်းထဲမှာရှိတဲ့ဒါပေါ့နော်ခိုင်မာတဲ့အဆောက်အဦတွေမှာသူတို့ကပုံအောင်နေထိုင်ကြတယ်ကျွန်တော်အရှိဗီဒီယိုတွေမှာအမြဲတမ်းပြောတယ်ဒီပြောခြင်းတွေကကျွန်တော်ရဲ့ပြည်သူတွေကိုဒါပေါ့တတိထားစင်သူတို့ဟာကျွန်တော်တို့လာရှုံမိုးကုတ်စတဲ့ဒေသတွေမှာကျွန်တော်တို့ရဲ့ရတပြည်သူတွေဂျားရဲကိုသူတို့ကဝင်းအောင်ပုံးကိုနေတာအဲ့တော့ကျွန်တော်တို့ပြည်သူကောင်ဝင်တပ်ဖွဲ့ဝင်တွေဝင်းအောင်တိုက်ခိုက်ချိန်မုန်းတဲ့နေရာကျွန်တော်တို့အခက်အခဲမျိုးစုံရှိတယ်ဆိုတဲ့အကြောင်းပြီးတော့ပြည်သူလူထုအနေနဲ့ဒါပေါ့နော်လူသားတိုင်းအနေနဲ့ကျွန်တော်တို့ဖက်ရန်သူကပြုတ်မှုနေတဲ့အချိန်မှာကျွန်တော်တို့ရဲ့ပြည်သူဒီကနေ့နာသွားမှာကျွန်တော်တို့အရင်ဆိုရင်ဒီကနေ့ကျွန်တော်တို့ရဲ့ပြည်သူပေါ်ဒုတိယကမ္ဘာစစ်ဆိုကျွန်တော်ဖက်စစ်တက်ကလှုပ်ဆောင်နေတဲ့အကြောင်းကိုလည်းကျွန်တော်ရဲ့ဗီဒီယိုနောက်ဆုံးမှာပြောပြပေးသွားမှာဟုတ်ပြီတခိုးတမြချဘိုးတွေအကြောင်းကိုပဲပြောအောင်ဒီကနေ့မှာကျွန်တော်တို့ဘိုးကုံမြို့အနောက်ဖက်မှာရှိတဲ့အကြမ်းမဖက်စစ်တက်တွေကိုကျွန်တော်တို့ TNL နဲ့ပူးပေါင်းအဖွဲ့တွေဝင်အောင်တိုက်ခိုက်သိမ်းပိုက်တဲ့အချိန်အဲ့ဒီအချိန်မှာအကြမ်းဖက်စစ်ခွေးတွေကမြို့အတွင်းကိုဝင်ပြေးတယ်ဘိုးကုံမြို့တွင်းထဲမှာရှိတဲ့ကျွန်တော်တို့KBZ ကမ်ဘောစာဘန်ပြီးတော့ CB ဘန်တဲကိုဝင်ပြည့်တယ်ပြီးတော့အခြားသောစောက်အုံတွေအခြားသောလူတွေအိမ်တွေမှာလည်းသူတို့ပုံခုံနေရဆိုတာကမိုးကုတ်တွင်းထဲမှာရှိတဲ့ဒေတာကန်တွေအကောင်းဆုံးသိပါတယ်။ Okay เนาะခုနကပဲဘန်တရင်တက်လာရယ်เนาะခစ်တက်ကဒါရဲဘော်ရှမ်းလေးကမနေ့ညသူတင်ထားတဲ့ဗီဒီယိုဖိုင်ပေါ့เนาะအဲ့တော့ तू ကတရင်နည်းနည်းဦးနေရယ်เนาะသူတို့ပုံခုံတာကအလကားပုံခုံတာမဟုတ်ဘူးပုံခုံတယ်ရှောင်ထွက်မယ်ဖပြင်းမယ်အဲ့လိုမျိုးမရောက်ခင်မှာသူတို့ကိုရောက်ရှိနေတဲ့နေရာမှာရှိတဲ့တံပိုးကြီးပစ္စည်းတွေကိုလူယူတယ်ခိုးသွားတယ်ပြီးတော့ဖျက်ဆီးခဲ့တာဒီကနေ့ကျွန်တော်ရရှိထားတဲ့တက်တေအရာဆိုရင်တော့ CB ဘန်နဲ့ကမ်ဘောဇာဘန်ထဲမှာရှိတဲ့မြန်မာငွေကျပ်3,200ကျော်ဒါအပြင်ကျောင်းမြတ်ရန်နာတွေကပါသွားတာကျွန်တော်
အဲ့ဒါအထွေကိုအကုန်လုံးကိုပေါက်ခွင်းလူယူပြီးတော့သူတို့ကဖက်ပြေးတယ်ဒါပေမဲ့ဖက်ပြေးတဲ့လူထဲမှာမလွတ်သွားတဲ့စစ်ခွေးတစ်ကောင်ရှိတယ်အဲ့ဒီစစ်ခွေးကိုကျွန်တော်တို့ TNL နဲ့ကျွန်တော်တို့ပြည်သူ့ကော်မတီတပ်ဖွဲ့ဝင်တွေကရှင်းလင်းပြီးတော့အဲ့ဒီစစ်ခွေးတွင်းထဲမှာကျောပေါ်အိမ်တွင်းထဲမှာကျွန်တော်တို့မြန်မာငွေကျပ်သိန်း50 KBZ ဘန်ဒစိမ့်နဲ့တော့တေးဘင်းတော့မရှိရသေးပြောချင်တာကပတ်ပကင်းသိန်း50ဒုတ်ကိုကျွန်တော်တို့တွေ့တယ်ဒါအပြင်ကျွန်တော်တို့ကြောက်မြတ်ယန္တနာတွေလို့ကျွန်တော်တို့တွေ့တယ်ဟုတ်ပြီဒါတွေကပြည်သူလူထုကကျွန်တော်တို့ဘောတော့ဒါပေါ့သူတို့ရဲ့ငွေလုံးကြုံမလားဆိုပြီးတော့ဘန်ထဲမှာတိတ်ဆိတ်ထားတယ်သူတို့ရဲ့ချွေးနှဲစာတွေဒါတွေကိုအခုလို့ကိုဆိုလူနိုင်ဆိုတော့ကျွန်တော်အရှိမဗီဒီယိုတစ်ခုပြောခဲ့ဘူးတယ်ကျွန်တော်သတိရလို့ပြောတာပါဘန်ထဲမှာရှိထားတဲ့ပတ်စံတွေထုတ်ဖို့အတွက်ကျွန်တော်သတိပေးဘူးတယ်အဲ့တော့အဲ့ကျွန်တော်သတိပေးမှုကိုတော့မှအကြမ်းဖက်ဖက်စစ်တပ်က lobby channel တွေကကျွန်တော်ကိုရဲဘော်ရှမ်းလေးကိုဂျီဘော်ရှမ်းလေးလို့တော့မှစလုံးပေါင်းမှားပြီးတော့သူတို့ကဒါကျွန်တော်ကိုဒါပေါ့နော်ကျွန်တော်ပြောတဲ့ဟာတွေမရှုံဖို့သူတို့ကထုတ်ပြန်ကြညာခဲ့တာရှိပါသေးတယ်ကျွန်တော်တို့ကဒါတွေကိုကြိုတင်ပြီးတော့တွဆထားတာပါကျွန်တော်ရင်ပြီးပါတယ်ဘာဖြစ်လို့ဆိုကျွန်တော်တို့ဒီ online တက်ဖွဲ့ဝင်နေအကုန်လုံးနဲ့ကျွန်တော်တို့ကတူတွေတားတယ်ရှိနေတာအဲ့ဘန်ထဲမှာသူတို့ပစ်ဒီငွေတွေခိုးသွားတယ်ဆိုတော့အဲ့ဘန်ထဲမှာအံ့ထားတဲ့လူတွေရဲ့အကောင့်ကပတ်စံပြန်ရမလားမရလားမသိကြတော့ဘူးနော်အဲ့တော့ဗန်ထဲမှာထည့်တာစိတ်ချလားမချလားဆုံးဖြတ်ကြပါနော်ဘယ်နေရာမှာဘာဖြစ်နိုင်လဲဘယ်နေရာမှာဘာဖြစ်နိုင်မလဲဆိုတာကကျွန်တော်တို့ကအတူတူရှိနေတဲ့ပုံစံမျိုးအထိကိုကျွန်တော်တို့ကဒါကြောင့်ကျွန်တော်တို့ရဲ့ပြည်သူတွေတိကျနှင်နာမှုမဆုံးရှုံးမှုအောင်ကျွန်တော်တို့အငြင်းနဲ့ပြောဆိုနေခြင်းဖြစ်ပြီဟုတ်ပြီဘုကုတ်တွဲမှာရှိတယ်ဗန်ထဲမှာရှိတယ်ပတ်စံတွေအခုဆုံးရှုံးသွားပြီဆုံးရှုံးသွားပြီဘယ်သူတောင်းယူမှာလဲဒါတွေကမေးစရာမေးများကြီးရှိအချိန်မှကျွန်တော်တို့ဖက်ဒရယ်နိုင်ငံတော်တိဆောက်တဲ့အချိန်မှာတော့ကျွန်တော်တို့ပြည်သူနှင်နာတာတွေကိုကျောင်းမတော်ကျွန်တော်တို့ဒီလက်ရှိတာဝန်ထမ်းဆောင်ဆိုရတရက်အနေနဲ့ဒါတွေကိုတော့သူဖြည့်ရှင်းပေးပါဒါပေမဲ့လက်ရှိခံစားနေရတာကကျွန်တော်တို့ရဲ့ယထာပြည်သူတွေအဲ့ဒီယထာပြည်သူတွေဂျားတွေကိုအချမ်းမဖက်စစ်ခွေးတွေကယထာပုံစံမျိုးနဲ့ဝင်ရောက်သွားလာပြီးတော့ထွက်ပြေးနေတဲ့အခါမှာကျွန်တော်တို့ဒီနေ့ချိန်ထွေဒါငြင်းတမ်းပေါ့ဗျာတက်ပြတ်ညှိမနှိမ့်ဆက်မှုတွေကိုကျွန်တော်တို့ကြားနေရတာဟုတ်အဲ့တော့ဒီမှာဒီဘန်ထက်ငွေတွေနဲ့ပတ်သက်ပြီးဆက်ပြောရမယ်ဆိုမှာနော်အဲ့တော့ဒီငွေတွေအခုချိန်မှာတာဝန်ယူတာဝန်ခံမှုဘယ်သူမှရှိမှာမဟုတ်ဘူးเนาะဒါပေမဲ့ခုနရေဘော်ရှန်လေးပြောသလိုတော်လိုင်းဖွဲ့တဲ့တာဝန်ခံမှာတစ်ခုပဲရှိတယ်တော်လိုင်းအောင်မှာပေါ့เนาะသူတို့တာဝန်ခံလို့ရမှာပေါ့เนาะအဲ့တော်လိုင်းအောင်သူတို့ဘယ်လိုတာဝန်ခံမလဲလို့ဆိုတဲ့အခါမှာဆရာတယောက်ပြောထားတာတော့ဒီမဲအောင်လိုင်းတို့ရဲ့ဒီရာသူတို့ရဲ့ပိုင်ဆိုင်မှုတွေပေါ့เนาะ9ဘီလီယံလောက်ရှိလို့ပြောပေါ့เนาะဒီစစ်ဘုံချုပ်တွေရဲ့ဒီပိုင်ဆိုင်မှုတွေလည်းအများကြီးပေါ့เนาะဘီလီယံနဲ့ချီတာအဲ့ဒါတွေကိုတင်ပြီးမှပဲပြည်သူတွေပြန်ပေးလို့ရမယ်အနေအထားမှာရှိတယ်ပေါ့เนาะအဲ့တော့တော်လိုင်းမအောင်မှုဆိုရင်တော့ဒီငွေတွေပြန်ရဖို့လမ်းမမြင်ပါဘူးเนาะအမ96လက်အောက်ခံအချမ်းမဖက်စစ်ခွေးတွေအကုန်လုံးကကျွန်တော်တို့မိုးကုတ်ဒေသကရင်းချိန်ယနေ့ချိန်ဒီလည်းချမ်းသာကြွယ်ရတဲ့အချို့မိသားစုတွေရှိပါတယ်။တရားတွေကိုတက်ကတ်ထားပြီးတော့ရွေချက်ရှိရှိလူယူခိုးနေတယ်ဆိုတာကိုကျွန်တော်ရဲ့မိဘပြည်သူတွေသိစေချင်တာ။ဒါကြောင့်လည်းပဲကျွန်တော်ဒီနေ့ကျွန်တော်အဲ့ဒီသတင်းကိုပြောတာပါဟုတ်ပြီ။ချမ်းမြောက်တိုက်ပွဲတွေမှာချမ်းမဖက်စစ်တက်ကလည်းကျွန်တော်တို့ဗျာအခုဆိုရင်ဓာတ်ရုပ်လက်နက်ဘုံတွေကိုသုံးစွဲနေပြီကျွန်တော်ရဲ့မိပါတယ်။လေးရင်မြောက်အတွင်းထဲမှာပဲဓာတ်ရုပ်လက်နက်ဘုံ၄လုံးကဘာကဘာပိတ်ပင်ထားတဲ့လက်နက်တွေကိုသုံးစွဲနေတာအဲ့တော့ဒီလက်နက်တွေကြားထဲမှာကျွန်တော်တို့ရသားပြည်သူတွေထိခိုက်ခဲ့သလိုမျိုးကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်၈ဦးကျွန်တော်တို့ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ကျွန်တော်တို့နောက်ဆုံးသိရှိထားရပါတယ်ဟုတ်ကဲ့ပါသူတို့ကမြို့တွင်းမှာနေရာယူတယ်ကျွန်တော်ရင်ပြပါတယ်ချက်ပြန်ပြီးတော့တုတ်သက်ကြည့်ပြီမြို့တွင်းမှာသူတို့ဘာကြောင့်နေရာယူလဲဘာကြောင့်စစ်ကိုစစ်နဲ့တူအောင်မြို့ပြင်မှာထွက်မတိုက်ရဲတာသူတို့ရဲ့စိတ်ဓာတ်တွေပျက်စီးနေပြီပြီးတော့သူတို့ကကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေရဲ့တပ်ပေါင်းစုကိုသူတို့မနိုင်ဘူးဆိုတာသိတယ်။ဒါကြောင့်လည်းပဲမြို့တွင်းမှာနေရာယူနေတယ်။ဟုတ်ပြီ။ကျွန်တော်တို့ရှမ်းမြောက်ဆက်စင်ရေးကျွန်တော်တို့မိုးကုတ်လားရှိုးတွေထဲမှာနေမဟုတ်ပဲနဲ့မတရားမြို့တွင်းမှာပါကျွန်တော်တဆွဲထားတာကိုကျွန်တော်တို့ဒီနေ့တွေ့ရမှာဖြစ်တယ်။မတရားမြို့တွင်းမှာရှိတဲ့ကျွန်တော်တို့ဘောလုံးကွင်းတွေပြီးတော့အခြားတော့ဒါပေါ့ဒီအဆောက်အဦတော်တော်များများမှာအချမ်းမဲ့ဖက်စစ်တက်ကလက်နက်ကြီးတွေအများအများတက်ဆင်ပြီးတော့အဲ့ဒီနေရာမှာခိုင်မာတဆွဲထားတယ်။တကယ်ကိုမချောက်တကယ်ကိုသွေးကြောင်တဲ့ကောင်အရင်ချိန်တော့တတိရှိရင်ထွက်ခဲဆိုတဲ့ကောင်တေရဲတဲ့ကောင်ထွက်ခဲဆိုတဲ့ကောင်တွေမင်းတို့ဟာထမိန်ဂျားရဲတွေမှုတ်ပဲနဲ့တကယ်ချီးကိုပေါ့ဂျားရဲမှာပါပုံခိုနေတယ်မင်းတို့မကြခင်ဒါမှုတ်ဖြစ်မယ်လို့ကျွန်တော်ဒီနေ့ဗီဒီယိုမှာကျွန်တော်တရားပြောရတယ်ဘာကြောင့်လဲမတရားမြေထဲမှာရှိတဲ့ပြည်သူပြည်သားအားလုံးကကျွန်တော်တို့နဲ့သွေးတားရရှိတယ်ဆိုတာကိုလည်းကျွန်တော်ရဲ့မိဘတွေကိုကျွန်တော်တိဆက်ပြီးသားအဲ့တော့မတရားမြေအောင်ပွဲသတင်းတွေကိုထပ်ပြီးတော့ကြားရအောင်မင်းပြီးသွားရင် last show ရဲ့အောင်ပွဲသတင်းတွေကိုကျွန်တော်ထပ်ပြီးတော့ကြားရအောင်မယ်ကျွန်တော်မြင်ပါတယ် last show တင်းအောင်ချင်းကိုကျွန်တော်တို့အတူတူစုံမယ်လို့ကျွန်တော်ပြောပြီးသားကျွန်တော်တို့အားလုံးမျှော်လင့်နေတာကမန်လေးတင်းစော်ဖြစ်တယ်ကျွန်တ
ျွန်တော်မြို့သိမ်းတိုက်ပွဲတွေလို့ကျွန်တော်ခေါင်းကြီးကျုံမပြောတာပဲရှိပါလိမ့်မယ်ဒါပေမဲ့ကျွန်တော်ရဲ့မိဘတွေကျွန်တော်ဒီလောက်တင်ပြတယ်ဆိုရင်လည်းပဲအချို့နားလေသဘောပေါက်မှာပါဟုတ်ကဲ့ပါကျွန်တော်တို့ညီကုန်းချုပ်တစ်ခုကိုကျွန်တော်ပြောချင်ပါအဲ့ဒါကတော့လက်ရှိအချိန်မှာပါတီ2ရဲ့တင်ပါတီတွေခေါင်းပေါင်းတွေပြောင်းနေတယ်ဆိုတဲ့တင်တက်မှာခွန်ထဲမှာအပြစ်ရှိဦးစီးချုပ်တွေပြောင်းလဲမှုတွေကျွန်တော်တို့ပြည်သူတွေအကုန်လုံးညှန့်လင့်နေကြတယ်အပြင်မဲ့ကျွန်တော်ပြောချင်တာကတော့အောင်ကိုင်းအောင်တိုင်းရေခဲပါလို့ကျွန်တော်ပြောချင်တယ်အပြစ်လို့ကျွန်တော်တို့ရင်းပြည်နယ်မှာအချို့သောလက်နက်ကိုင်အဖွဲ့စည်းတွေကလက်ရှိအချိန်ထိအကျိုးစီးပွားကိုရှေ့ရှုပြီးတော့တွားနေတဲ့အတွက်ကျွန်တော်တို့ကရင်ပြည်သူလူထုတရလုံးနဲ့နစ်နာနေရတာခဏအချိန်ထိပါသူတို့ဟာနှစ်ပေါင်းများစွာဘာပေါ်တော့စစ်မှတ်ဖြစ်နေတဲ့ဂျားရဲမှာအခဲကိုတို့ကခံခဲ့ရလားဂျွာတီဂျွာတီဂျွာလုံးချုပ်မိရှုခံခဲ့ရလားကျွန်တော်တို့ရဲ့ကရင်ဒေသတဲမှာလည်းရှိနေတယ်ကျွန်တော်မြင်ပါတယ်ဒါကကျွန်တော်ဒါကြီးကြလို့တင်ပြပြောဆိုခြင်းဖြစ်တယ်လက်ရှိချိန်မှာပါတီတို့ဘာလုပ်မလဲပါတီတို့ပတ်သက်ပြီးတော့ကျွန်တော်တို့ဘလူရီဘာပေါ်တော့ဒီတိုက်ပွဲနဲ့ပတ်သက်ပြီးတော့ဒီတစ်ဆယ်နှစ်ဆက်ကစစ်စင်ရေးဆိုင်လုံးကြီးမှာပါတီတို့ဘယ်လိုပါဝင်လာမလဲလို့ကျွန်တော်တို့ပြည်သူ့ကော်ရေးတပ်ဖွဲ့ဝင်နေတဲ့သူပြည်သူအားလုံးကမျှော်လင့်နေတာပါတောင်ပိုင်းတိုင်းမှာရှိတယ်ကျွန်တော်တို့တရင်တွေသူတို့တွေဘယ်လိုရှစ်ဆက်မလဲဆိုတာကိုလည်းမကြခင်ကျွန်တော်တို့တဲတဲကွက်ကွက်ရင်တွေ့ရမှာပါဒါကြောင့်ပါတီတွေကတော့လက်ရှိအချိန်မှာအောင်ခိုင်အောင်နိုင်ရေခဲပါလို့ကျွန်တော်ပြောကြလို့ရတယ်နောက်ဆုံးအဆုံးသက်တစ်ခုကိုကျွန်တော်ပြောချင်တာကလက်ရှိအချိန်မှာအချမ်းဖက်စစ်တက်ကကျွန်တော်တို့ရဲ့မြန်မာပြည်သူမြန်မာပြည်သားတွေအပေါ်မှာဒုတိယကမ္ဘာစစ်ကရစက်ကြမ်းကြုတ်မှုမျိုးလှုပ်ဆောင်နေပြီဖြစ်တယ်ကျွန်တော်ယူမိပါတယ်ကျွန်တော်ရမ်းစိုးရင်ပါဘာဖြစ်လို့လဲဒုတိယကမ္ဘာစစ်အတွင်းမှာလည်းပဲထုံနီးလကောင်းပဲသူတို့တွေတိမ်းစီခံခဲ့ရတဲ့မြို့တွေမြို့တွေကိုလေရင်တွေနဲ့ဘုံကျဲပြီးတော့ဖျက်ဆီးခဲ့တာပြည်သူတွေကိုပေါင်တောင်းမကတိမ်းနဲ့ချီတန်းနဲ့ချီပြီးတော့တတ်ဖြတ်ခဲ့တဲ့ဖြစ်ရမျိုးဒီကနေ့ကန်နေပြီးတော့နောက်ပိုင်းအခြေအနေမှာဒီလိုဖြစ်ရတွေ့ကိုထပ်ပြီးတော့မြင်အောင်မယ်အဲ့ဒါကအချမ်းမဖက်စစ်ခွေးရလုံမဲ့ဇိုက်ကိုကျွန်တော်ကြိုပြီးတော့အတိပြတတ်တာပါကျွန်တော်ရဲ့မိပါတယ်ကုတ်ခိုင်မြို့မှာအဲ့လိုမျိုးပုံစံမျိုးဒီနေ့စပြီးတော့လုံနေပြီပြီးတော့စပြီနော်ချမ်းမြို့မြောက်ပိုင်းကျွန်တော်တို့လောက်ခိုင်ဒေသတွေမှာလည်းပဲဒါမျိုးလုံဖြစ်ကိုလည်းပဲသူတို့တွေပြင်ဆင်နေပြီဆိုတာကိုလည်းကျွန်တော်ထပ်ပြီးတော့အတိပြပြောချင်တယ်ဒီကနေ့ရဲ့ဗီဒီယိုကိုအဆုံးသတ်ချင်ပါတယ်ဒီဟုတ်ကဲ့ဒါတော့ရဲဘော်ရှမ်းလေးဗီဒီယိုဖြစ်ပါတယ်နော်โอเคဒီနေ့သတင်းလေးတွေကတော့ဒီဒီမြောက်ပိုင်းသတင်းတွေဆိုလဲတော်တော်လေးထူးခြားလာတယ်ပေါ့နော်အဲ့တော့ဒီဘောမတွေဆိုရင်လဲတက်လာလို့မရဘူးနော်ဒီတော်လိုင်းကိုစော်ကားလို့မှန်တယ်များဆိုရင်တော့ဒီကအားကိုးရတယ်ပေါ့နော်တော်လိုင်းဖွဲ့တာစော်ပြီးသားပေါ့နော်အဲ့ဒါလည်းသူတို့မုံလို့မဟုတ်ပဲနေပေါ့နော်တော်လိုင်းရဲ့ရည်ချိန်ကြီးပေါ့နော်အခုချိန်မှာဆိုလူတော်တော်များထိခိုက်ခံစားနေရတဲ့အချိန်မှာအာဒါကတော့ဒီလိုပဲလုပ်အောင်ပေါ့နော်ပြီးတော့အဆအဆုံးချစ်ပြီးတာအထူးပဲကျေးဇူးတင်ပါတယ်ခဏနေကြရင်နောက်ထပ်သတင်းပုံတွေကျွန်တော်ပြန်တွေ့ကြမယ်နော်